Praise the Lord. Beginning in my Yoshilane, Tami Mima Nikumama Yoshila, Mopianake, Nintachi, 1 year chin, pure swing chin, Almin chin, look now chin, Yamaze, no Papadori, Tinoku, Luchingo, Akumo Bede, no Papado, Chide Gojamono, to no Papato, Gule, Canala to Leco de Matusuya, hallelujah. Nala to second so down to money. Papanamano Chimone, Ora Kashadi, a Chenai, will no Capado will say Lundi, to no Capadori, Chenabu, Lucia como Bedo Budo, and Shapido Budoja, to no Capado Budo, none of them put Halit, I Jimmy don't then put it down middle, I don't see any good double some your money, Pamela. Kurani nakamado ashipide, achime to nenoru tide, chinodi kuroye, dasabla tide, dashino na babe kuro alora shikidai, pante achime to nele, alare piamulo, nakamado kamchidi, ashawle atata, nalona ema, nija shubi pidoja, Jesu na wale chero chino wukale suda seka anabale pamel sobjadike. Hallelujah. Pajad kemi, this John laid him up. Pajad the candy, Betulu Piole. I'll be a Nokabadon. I'll be Nokabadon Piolo. That's Garis Babiole. I'll be the young up here. Garis Babiole. Garis Jabula. Pajad the candy, I'm a Malu. Pajad the candy. Alubioya. Pajad the candy. Jajabioya, Pajad Kindi. That's what God is. Jajabioya, God is. Pajad Kindi. Chichin Pide, Mita Pide no Biore. Pajad Kindi, Chichin Mita. God is love to Biore. That's how. Alasuro, love is Baptile. Love is Baptile. God Pide. God is love in the jungle. Love is God in it. Hallelujah. Hallelujah. That's how they have a chiku shame solution. Good to attempt a shame. Hallelujah. Hallelujah. Simane a chiku then shame solution. Good to attempt a shame. So shame. Then you need a cigarette. Then Miba cigarette. Tarmini cigarette. Then Kembude cigarette. They are poor party cigarette. Loot the song the young dog who cigarette. Simane Payaka Mita was no Shalom. But people like God is love to be, love is God in the hallelujah. Amen. At the beginning of Nopman or Swinish and Ayaga Chichin Mitari, Pajari can go at Pines, so they are to know Swinish today. God is love to know the journey. God is love. Beginning of Swinish and love is God today. Hallelujah. Hallelujah. Chichimi Dari Pajari can go like today. Alabama, we have the laser. This yo, Lee, Canada to go for him. This yo, Lee, shit. Your name, shit. Can't quite go to the planet, no? Can't quite. I hope you ship the cool planet to go. Didn't it though? Chip, machine, or do it, Pajadikin go Mati. A Jamuba, Pajadikin, chip, Nita, Chip dog move it. Piadikin, Batidale. Chichim Mita today. As a solution, Payat the king, God is love of your heart. God has love of your. Payat the king, night Chichim Mita, she did of your. Payat the king, good I got to her. A chip it, Mita ship it. Hallelujah. Hallelujah. Amen. I mean, Catholic Sasana, Pajari came out to Chimita, she days rebels at Rosa meeting.
မဟုတ်တော့ဘုရားတခင်ကချစ်ချင်းမေတ္တာရှိတာမဟုတ်ဘူးချစ်ချင်းမေတ္တာဖြစ်တာဖြစ်တယ်ဟာလေလုယာသူကိုယ်တိုင်ကမေတ္တာအရှင်သူကိုယ်တိုင်ချစ်ချင်းမေတ္တာဒုံကြီးဖြစ်တယ်အဲကြောင့်ချစ်ချင်းမေတ္တာလို့ပြောလို့ရှိရင်ဘုရားတခင်ကိုယ်တိုင်ကိုပြောတာဖြစ်တာဟာလေလုယာအာမင်ဟုတ်ပြီအဲ့ဒါစိတ်ထဲမှာထားနာပါ love is God ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်တစ်ကောအခန်းကြီး7တို့အရင်ဘက်ကကျွန်တော်ဂျမ်းပိုက်ကိုပဲကျွန်တော်ပြန်သွားမယ်တစ်ကော7တို့တစ်ကော7တို့အားလုံးတွေ့ကြနော်အငယ်လေးအမဘာပြောလဲမေတ္တာရင်ဆက်ရှိတဲ့အိဟုတ်ပြီဒါဆိုရင်မေတ္တာဘာတူလဲမေတ္တာဘာတူလဲဘုရားဟုတ်တယ်နော်ဒါဆိုရင်မေတ္တာရင်ဆက်ရှိတယ်ဆိုရင်ဘုရားရင်ဆက်ရှိတဲ့ဘုရားဖြစ်တယ်ဟာလေလုယာအဲ့ဒီဘုရားသခင်ရဲ့ခင်ချင်းကိုကျွန်တော်တာရင်းနားလည်ဖို့ဖြစ်တယ်ဟာလေလုယာအဲ့ဒီဘုရားသခင်ရဲ့မေတ္တာကိုကျွန်တော်အသက်တာထဲမှာအပြည့်အဝမခံစားခင်မှာမရခင်မှာကျွန်တော်သိရမှာကမေတ္တာရဲ့ဆက်ရှိတယ်ဒါဆိုမေတ္တာဟာဘာတူလဲဘုရားသခင်ကိုယ်တိုင်ဖြစ်တယ်ဘုရားရဲ့ဆက်ရှိတဲ့ဘုရားဖြစ်တယ်ဟာလေလုယာအာမင်အဲ့ဒါကိုကျွန်တော်အရင်ဦးဆုံးဘုရားသခင်ကကျွန်တော်တို့အပေါ်မှာဘယ်လိုတဘောထားမျိုးရှိတယ်လဲဆိုတာသိဖို့ကဘာလို့အမဲလို့ထင်လဲဘုရားသခင်ကကျွန်တော်အပေါ်မှာဘယ်လိုတဘောထားမျိုးရှိတာလဲမသိဘူးလို့ကျွန်တော်ကစဉ်းစားတွေ့ဝင်နေတယ်ဆိုလို့ရှိရင်ကျွန်တော်ဘာသိဖို့လိုမလဲကျွန်တော်ဘာသိဖို့လိုမလဲဘုရားသခင်ကကျွန်တော်အပေါ်မှာဘယ်လိုတဘောထားမျိုးနဲ့ကျွန်တော်ကိုကြည့်နေတာလဲဘယ်လိုတဘောထားမျိုးနဲ့ကျွန်တော်ကိုလက်ခံနေလဲဆိုတာကိုသိဖို့ရတဲ့ကျွန်တော်ကဘာသိဖို့လိုလဲလို့ထင်တယ်ဟုတ်ပြီစိတ်ထဲမှာခြေလိုက်ပါဟုတ်ပြီဘုရားတခင်ကကျွန်တော်အပေါ်မှာဘယ်လိုတဘောထားမျိုးရှိတယ်လဲဆိုတာကိုသိဖို့ရတဲ့ဘုရားတခင်ရဲ့နှလုံးသားဘယ်လိုရှိတယ်လဲဘယ်လိုဖြစ်တယ်လဲဆိုတော့ကျွန်တော်သိဖို့လိုအပ်တာဖြစ်တယ်ဟာလေလုယာဟာလေလုယာပြောမယ်ဘုရားတခင်ကသင်အပေါ်မှာဘယ်လိုတဘောထားမျိုးနဲ့သင်ကိုချစ်တယ်လဲသင်ကိုဘယ်လိုတဘောထားမျိုးနဲ့မြင်နေတယ်လဲဆိုတာကိုသင်သိချင်တယ်ဆိုလို့ရှိရင်ဘုရားတခင်ရဲ့နှလုံးသားကအစစ်အမှန်ကဘယ်လိုနှလုံးသားမျိုးလဲဆိုတာကိုသိဖို့အရေးကြီးတာဖြစ်တယ်အဲ့ဒါကိုကျွန်တော်အရင်သိရမှာဖြစ်တယ်အာမင်ကျွန်တော်လည်းသူရှိလားဆိုတာဒီမှာထိုင်တာပြောတာမဟုတ်နော်ကျွန်တော်ပြောနေတဲ့အရာကိုအားလုံးသဘောပေါက်ပြီးလို့ပြောလိုက်တယ်ဒါကြောင့်ဒီကနေ့ဘုရားသခင်ကသင်အပေါ်မှာဘယ်လိုသဘောထားမျိုးရှိတယ်လဲဆိုတာကိုသိဖို့ရတဲ့ကသူ့နှလုံးသားဘယ်လိုနှလုံးသားလဲဆိုတာကိုရှာဖွေပါအဲ့ဒါဆိုလို့ရှိရင်ဘုရားသခင်လေးရှိတော်ဘုရားဟာလေလုယာဟာလေလုယာချစ်ချင်းမေတ္တာတွေဆက်ရှိတတ်၏မေတ္တာတွေဘယ်သူလဲဘုရားသခင်ကိုယ်တိုင်ဖြစ်တယ်အဲကြောင့်ဘုရားသခင်သင်အပေါ်မှာဘယ်လိုတဘောထားမျိုးနဲ့သင်ကိုချစ်ပြီးတော့မှသင်ကိုလက်ခံပြီးတော့မှသင်ကိုဆက်ဆံနေလဲဆိုလို့ရှိရင်စိတ်ရှိခြင်းနဲ့သင်ကိုလက်ခံတော့သင်ကိုဆက်ဆံတဲ့ဘုရားသခင်ဖြစ်တယ်လက်ခုပ်ပြီးတော့ချီးမွမ်းတယ်ဟာလေလုယာဟာလေလုယာဘုရားသခင်စိတ်ရှိတဲ့ဘုရားသခင်ဖြစ်တယ်ဟုတ်ပြီအဲ့ဒီစိတ်ရှိခြင်းကဂလာတိ9:20ကိုကျွန်တော်တွားရအောင်အဲ့ဒီစိတ်ရှိခြင်းကဘာလဲဆိုတာကိုကျွန်တော်ကြည့်ရအောင်စိတ်ရှိခြင်းကဘာလဲဒီဂလာတိ9ထဲမှာပြောသောအရာတွေဝိညာဉ်ရဲ့မြန်မာကျမ်းစာထဲမှာဝိညာဉ်ပကတိလို့ပြောတယ်ဒါပေမဲ့ဝိညာဉ်ပကတိလို့ပြောတဲ့အခါမှာကျွန်တော်ကဝိညာဉ်တော်ဟာဒီလိုဖြစ်နေတယ်လို့ကျွန်တော်ကသူ့ရဲ့ original လို့ကျွန်တော်မြင်တယ်ဒါပေမဲ့အင်္ဂလိပ်ကျမ်းထဲမှာကျွန်တော်ကြည့်တဲ့အခါမှာဝိညာဉ်ရဲ့ဘာလဲ the fruit of the spirit
ဝိညာဉ်တော်ရဲ့အသီးဖြစ်တယ်ဂလာတိ9:22ဒီတရှင်သောဝိညာဉ်တော်ရဲ့အသီးဖြစ်တယ်အာမင်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဘုရားသခင်ဒီချစ်ချင်းမေတ္တာဖြစ်တယ်ချစ်ချင်းမေတ္တာဆိုတာကဘုရားသခင်ကိုယ်တိုင်ဖြစ်တယ်ပြောရှင်ဒီကောဆက်တုံးထဲမှာမေတ္တာတွေစိတ်ရှိတတ်တယ်လို့ပြောတဲ့အခါမှာမေတ္တာဟာဘယ်လိုလဲဘုရားဖျားတွေစိတ်ရှိတဲ့ဘုရားအဲ့ဒီစိတ်ရှိခြင်းကလာတဲ့ငါးထဲမှာကျွန်တော်20ထဲမှာကြည့်တဲ့အခါမှာကျွန်တော်တို့ကဖျားတင်းနေတော့ဝိညာဉ်ပကတိအကျူမူကချစ်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ရှိခြင်းဟာလေလုယာဟာလေလုယာဆိုတော့ကလာတိငါးကိုကျွန်တော်ပြန်သွားပြီးတော့ကြည့်တဲ့အခါမှာany patient love is patient God is patient patience ဆိုတာကဂလာတိ9ထဲမှာ the fruit of the spirit ဖြစ်တယ် hallelujah တန်ရှင်းသောဝိညာဉ်တော်ရဲ့အသီးထဲကတစ်ခုဖြစ်တယ် hallelujah ဒါကြောင့်ဘုရားသခင်ဒီသူ့ကိုယ်တိုင်ကကျွန်တော်တို့ကိုသူ့ရဲ့ဝိညာဉ်အသီးတွေနဲ့တည်ပြီးတော့မှကျွန်တော်တို့ကိုစိတ်ရှိသိခံပြီးတော့မှကျွန်တော်တို့ကိုချစ်ပြီးတော့မှကျွန်တော်တို့ကိုစောင့်တဲ့ဘုရားရှင်ဖြစ်တယ်ဟာလေလုယာအာမင်တင်ဒီလိုဖြစ်လာဖို့ရန်အတွက်ဒီကနေ့ဒီနေရာမှာထိုင်ဖို့ရန်အတွက်ကျွန်တော်တို့ဝိညာဉ်ရဲ့အခြေအနေကိုရောက်ဖို့ရန်အတွက်ဘုရားရှင်နေကျွန်တော်တို့ကိုဘယ်နှစ်ဘယ်နှစ်ရှစ်တော့မစောင့်ခဲ့တယ်လဲစိတ်ရှိတဲ့ဘုရားဖြစ်တယ်ဟာလေလုယာစိတ်သားမရှိလို့တော့ဒီကနေ့ကျွန်တော်ဒီမှာဟန်ကုန်းဆိုတဲ့လူတယောက်ဒဲရစ်ဆိုတဲ့လူတယောက်ဒီနေရာမှာတရားဟောပြီးဘုရားမြတ်တာကိုပြောနိုင်စရာအကြောင်းမရှိဘူးဖြစ်တယ်။ဘုရားကမြတ်တာရှင်ဘုရားကကိုယ်တိုင်ကမြတ်တာရှင်ဘုရားကစိတ်ရှိသိခံပြီးတော့မှကျွန်တော်မပြောင်းလဲမချင်းဆုံးတဲ့ဘုရားပြတဲ့ကြောင့်မို့အဲ့ဒီမြတ်တာကိုခံစားတဲ့ကြောင့်မို့အဲ့ဒီမြတ်တာနဲ့ကျွန်တော်ပြောင်းလဲပြီးအဲ့ဒီမြတ်တာကိုဒီနေ့တင်တော့ဟောပြောဝင်လာဘုရားလာဖြစ်တယ်ဟာလေလုယာကျွန်တော်အရင်ဆုံးတရားမှာကဘုရားရဲ့နှလုံးသားကျွန်တော်ကျမကိုဘုရားကဘယ်လိုမြင်တယ်ဆိုတာကိုသင်သိလာမယ်ဆိုလို့ရှိရင်ဘုရားတခင်ရဲ့မြတ်တဲ့နေ့ရက်စင်တိုင်းမှာခံစားမဲ့တဲ့ငြိမ်သက်ခြင်းနဲ့တဲ့ဘုရားကိုရင်ဆိုင်ဖြစ်တာရမှာဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာဘုရားခင်ရဲ့အတိဘုရားခင်ရဲ့ကျွန်တော်တို့ကိုဘာဖြစ်စေချင်တယ်တိနဲ့လေကျွန်တော်ယူပါရုံထဲမှာဘာပြောလဲအားလုံးအတူတူပြောမယ်ကျွန်တော်ယူပါရုံဖြစ်တဲ့တိတော့ကြဲကြဲလေးတဲ့တင်ချေရတဲ့တမာတရားကိုသိဖို့ရမယ်ဘုရားခင်ရဲ့အလိုတော်ရှိဒီထဲမှာဘယ်နှခုပါလဲဟယ်လိုဘယ်နှခုပါလဲဒီထဲမှာနံပါတ်1ပါလဲဘုရားခင်ကလူအပေါင်းတို့ကဲတင်ချင်းရဖို့เนาะဒီကနေ့ဒီမှာထိုင်တာဘုရားခင်ကကျွန်တော်တို့ငါးနှစ်မှာပြောင်းလဲလို့ရှိတာငါးနှစ်မှာကဲတင်ချင်းဆက်ချဖို့ရတယ်ဆယ်နှစ်လေးဆရာမဆယ်နှစ်လေးအမှန်ပြီလေဆိုသူချီလို့လေဆယ်နှစ်ဆယ်ငါးနှစ်နဲ့20ကြာအားလုံးမငါ့သေးဘူး20နဲ့အဆက်ကြာအဆက်နဲ့30ကြာဆိုတော့ကျွန်တော်တို့ကဲတဲ့ချက်စိတ်ချမှုရတယ်ဘုရားတကယ်မြတ်တာကိုအမှန်တကယ်ယုံကြည်လက်ခံတယ်မြတ်တာမတူဘူးနော်ကျွန်တော်ဆိုလို့ရှိရင်လည်း20နဲ့25ကြာမှာ20မှာမှဘုရားရဲ့မြတ်တာကိုကျွန်တော်အတွက်ဖြစ်တယ်ဆိုတာကိုတကယ်ပဲယုံကြည်လက်ခံပြီးတော့မှဘောတကယ်ဆိုတဲ့အရာကို22နှစ်အရွယ်မှာရခဲ့တာအဲ့ဒီမတိုင်ခင်ကလေးကကျွန်တော်12နှစ်ကလေးဟာလူငယ်လိုပါခဲ့တယ်16နှစ်ကလေးကဦးဆောင်ပြီးတော့မှပါနေပြီအဲ့ဒီအားလုံးနေစင်တယ်မဝင်ဘူးအဲ့ဒီအားလုံးနေကျွန်တော်တည်တော့တဲ့အချိန်မှာတည်တော့တယ်ဆိုလို့ရှိရင်ဘုရားခင်ရှိမှကျွန်တော်ရှင်းရမှာငါဒါလေးလောက်ခဲ့တဲ့ဒုပါဝင်ခဲ့တယ်လေယေရှုခရစ်တော်ပဲငါ
သိဘူးဆိုတဲ့အထဲမှာကျွန်တော်ပါခဲ့မှာဒါပေမဲ့ဘုရားခင်ဒီအသင်းတော်မှာပါနေရင်းနဲ့ဥဆောင်ပါဝင်စက္ကန့်နေရင်းနဲ့ကျွန်တော်ကို20နဲ့နှစ်လုံးသိခံပြီးဆောင်ခဲ့တာဖြစ်တယ်ဟာလေလုယာဟာလေလုယာတင်30မှာပြောင်းလဲဆို30နှစ်လုံးဘုရားခင်ဆက်ရှိပြီးတဲ့ကိုဆောင်လာဖြစ်တယ်ဟာလေလုယာဟာလေလုယာယခုချင်းထိလည်းပဲလောကမှာမြောက်များစွာသောလူတွေများစွာသောလူတွေပူ၍များသောလူတွေကအဲ့ဒီမြစ်တာကိုမယုံကြည်မလက်ခံသေးတဲ့အတွက်ကြောင့်ဘုရားသခင်ဒီထပ်ပြီးတော့မှစိတ်ရှိသိခံပြီးတော့မှစောင့်နေတာဖြစ်တယ်ဟာလေလုယာအာမင်ဘုရားသခင်ဒီစိတ်ရှိတဲ့ဘုရားသခင်ဖြစ်တယ်အဲ့ဒါကိုလူထဲမှာထည့်ဖို့မကြိုးစားနဲ့ကျွန်တော်တို့ကအဲ့ဒီစိတ်ရှိခြင်းကိုလူထဲမှာထည့်ချင်တာပြဿနာအဲ့ဒါကျွန်တော်အဲ့ဒီစိတ်ရှိခြင်းကိုလူတယောက်စီကလည်းရချင်တာအဲ့ဒါကပြဿနာအဲ့ဒီစိတ်ရှိခြင်းသိခံခြင်းဆိုဘုရားရဲ့ဥစ္စာဖြစ်တယ်ဒါပေမဲ့ဘုရားရဲ့ကိုတွေ့တော်သူတွေအဲ့ဒါကိုရှောင်ပြန်တယ်ဟာလေလုယာဟာလေလုယာဘုရားရဲ့မြတ်တော်ခံစားတော်အဲ့ဒီအရာကိုပြန်ရှောင်ပြန်တယ်ဟာလေလုယာအာမင်ဒါကြောင့်အရှင်ကြသောအရာကိုအရင်ကြမဲ့အရာကိုကျွန်တော်ရှာတဲ့အခါကျမှအဲ့ဒီအတီးအပွင့်ကကျွန်တော်ရဲ့အတ္တတာထဲမှာရလာမှာတီးလာမှာဖြစ်တယ် praise the lord နားလည်တယ်ဘုရားရှင်ကောင်းချီးပေးပါစေဟာလေလုယာဟုတ်ပြီဘုရားခင်ဘလောက်ဒီစိတ်ရှိပြီးတော့မှကတိထတိတိုင်းအောင်ဘုရားခင်နေသူ့လူတွေသူ့ကိုယုံကြည်လက်ခံပြန်လဲပြီးတော့စောင့်တယ်လေဆိုတော့ကျွန်တော်ကြည့်တာနိပေတုံရှင်ပီရိုရာဇာခန်းကြီးဒုတိယဆောင်ခန်းကြီး3ရှင်ပီရိုရာဇာ3ကိုကျွန်တော်ကြည့်ရအောင်ကိုကျွန်တော်တို့ကဝန်ခံရတဲ့နေ့တော့လူအချို့တို့ဒီနေချင်းကိုမှတ်ဒီအတိုင်းသာဝရဘုရားဒီကတိတော်အရာမှာနီးတော်မမူငါတို့တွင်အပေတူမြတ်မပြည့်စည်ပဲရှိသမျှတို့ဒီနောင်တရစေခြင်းငါအလိုရှိ၍ငါတို့ကိုတေခံတော်မူ၏ဘုရားရှင်ကိုလက်ကိုချီးမွမ်းပါဟာလေလုယာလူတကြောင်နဲ့သူဖန်ဆင်းလာတော့လူတကြောင်နဲ့ပြည့်စည်ခြင်းတို့မရောက်စေတဲ့အတွက်ကြောင့်မလို့ဒီကနေ့တန်ပေါင်းမြောက်များဆိုမပြောင်းလဲသေးတဲ့အဲ့ဒီမေတ္တာမနားမလဲဒီလက်မခံသေးတဲ့အတွက်ကြောင့်မလို့ဖရှားကြီးတီးခံပြီးတော့မှသူ့ရဲ့သားတော်ယေရှုကိုမစေလွတ်သေးဘဲနဲ့ဒုတိယကြွလာခြင်း rapture ကိုဒုတိယကြွလာခြင်းမဟုတ်ဘဲနဲ့ rapture ကိုကနေ့ထက်ထိမစီရင်နဲ့တီးခံပြီးဆောင်လာပြီဟာလေလုယာဟာလေလုယာဘုရားခင်ဒီတီးခံပြီးတိုက်ရောက်မှပြည့်စည်ဖို့ရတဲ့အလိုမရှိတဲ့အတွက်ကြောင့်မလို့ rapture မလာခိုင်းသေးပဲနဲ့စောင့်နေတာဖြစ်တယ်ဘုရားခင်ကပြောတယ်ငါရဲ့လောက်ပေါ်ဆောင်ဖက်တယ်ယောက်ျီသူအားလုံးဒီဘုရားခင်ရဲ့ဘုရားခင်နဲ့အတူတူအလောက်လောက်တော်သူတွေဖြစ်တယ်လို့လောကမှာတော့ပြောတယ်ငါလူတွေထားကြလို့ဒီမှာစပါးကွယ်နေပြီငါရိတ်ချင်နေပြီရိတ်မဲ့သူငါရဲ့လောက်ဖို့ဆောင်ဖက်တယ်အဘယ်မှာရှိတယ်လို့ဘုရားခင်ဆိုင်တာဖြစ်တယ်ဟာလေလုယာသူတွေတီးခံပြီးဆောင်နေတယ်ကျွန်တော်ရဲ့အိမ်ဘေးနာကမပြောင်းလဲသေးဘူးကျွန်တော်မိသားစုနဲ့တစုံနဲ့မပြောင်းလဲသေးဘူးယေရှုကိုမလက်ခံတဲ့အဲ့ဒီမိသားစုမရသေးဘူးအဲ့ဒီတော့ကျွန်တော်ရစ်ချာဆိုရရမလာသေးတဲ့ခဏတည်းဖျားခင်တီးခံပြီးမဆောင်တာတွေကျွန်တော်တို့ကိုလို့ထားတယ်ကျွန်တော်တို့အဲ့ဒီကကိုလောက်ဝဲနဲ့ဆောင်နေတဲ့ဖျားခင်ဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒီမိသားစုကျွန်တော်တို့စီးရတဲ့တဆင်ဖျားခင်တင်းရဲ့နှုတ်ကနေတင်းရဲ့တက်တာကနေပြီးတော့အဲ့ဒီမိသားစုစီးထွက်စေခြင်းနဲ့ဖျားခင်ဖြစ်တယ်ဟာလေလုယာကျွန်တော်မလို့ဆရာအဲ့ဒီမြတ်တာကိုဝင်ရဖို့ပဲဖြစ်တယ်တခြားကျွန်တော်လောက်ဆရာမရှိဘူးဘုရားခင်လေး
ဒီလူတယောက်မပြည့်စည်စေချင်ဘူးဘုရားသခင်ဒီလမ်းပြမှာရှိတဲ့လူတယောက်အပေခံတဲ့လူတယောက်မပြည့်စည်စေချင်ဘူးအရင်တစ်ပတ်ကကျွန်တော်နှုတ်ကပတ်တော်ထဲမှာဘုရားသခင်ဖွင့်ပြတယ်ဘုရားသခင်သူ့ကိုကြည့်ကျွန်တော်တို့ကိုကြည့်တော့ခါကျွန်တော်တို့မှာသူပေးထားတဲ့သူ့ရဲ့အသက်ဝိညာဉ်ဒီအသက်ဝိညာဉ်နဲ့ဘယ်တော့မှမသိတော့ဘယ်တော့မှမသိတော့တည်နေတဲ့ဝိညာဉ်ကိုဘုရားသခင်ကကျွန်တော်တို့ကိုပေးတာမဟုတ်သူ့ရဲ့ဝိညာဉ်ကိုပဲကျွန်တော်တို့အထက်မှာထည့်ပေးတာဖြစ်တယ်သူ့ရဲ့ဇီဝအသက်ဖြစ်တယ်အဲ့ဒီဝိညာဉ်နဲ့တော့မှမသိတော့ဘုရားသခင်ကကျွန်တော်တို့ရဲ့ပုံဘုရားသခင်ကကျွန်တော်တို့ကိုသူ့ရဲ့ပုံတဏ္ဍာတော်နဲ့အမြင်ဖန်ဆင်းတယ်ဆိုတာဒီရုပ်မဟုတ်ဘူးအထက်ကဝိညာဉ်ကိုပြောတာဖြစ်တယ်ဟာလေလုယာဘုရားသခင်တည်ရဆိုတာမရှိတယ်လို့ကျွန်တော်တို့တွေလည်းဒီခန္ဓာကိုကျွန်တော်နေထိုင်ရာယာယီတဲဖြစ်တဲ့ဒီခန္ဓာတည်သွားပြီလေတည်မထဲမှာတည်ရအစစ်အမှန်ဖြစ်တယ်တည်ရဝိညာဉ်ဘယ်တော့မှမတည်ဘူးတည်နေရဲသွားခြင်းသွားအရန်ပူလို့ငါတည်သွားမှာပဲမထင်နဲ့မတည်ဘူးစိတ်ချငရဲထဲမှာလည်းထောင်ရမယ်ကောင်းကင်လည်းထောင်ရမယ်ဟာလေလုယာအာမင်ဟာလေလုယာဒါကြောင့်မို့အဲ့ဒီဝိညာဉ်ကိုကြည့်တဲ့အခါမှာအဲ့ဒီဝိညာဉ်ကိုဘုရားသခင်မြင်တဲ့အခါမှာဘုရားသခင်ကငါတေခါဆောင်ရအောင်လေတယောက်စနှစ်ယောက်စပြောင်းလဲပြီးငါရဲ့မြတ်တာကိုနားလေပြီးတော့လက်ခံတဲ့သူငါထပ်ဆောင်ရအောင်မယ်ဆိုပြီးစိတ်ရှိသိခံပြီးတော့မှတဲ့နဲ့ကျွန်တော်လောက်ဖို့ရတော့လေမျော်လင့်ရတဲ့ဘုရားသခင်နဲ့ဆောင်းနေတာဖြစ်တာဟာလေလုယာဟာလေလုယာဒီကနေ့ဘယ်တရားမှကျွန်တော်နှလုံးသားတွေကိုပြင်ဆင်ပြီးထုံမြင့်တာကိုတင်စတဲ့မိတ္တမိသားစုထဲမှာဒီကုမောင်တော်ထဲမှာတင်မိသားမှာတင်နဲ့တွေ့တဲ့လောက်ပါဆိုနေမှာပြောဖို့ရတဲ့တင်ဘယ်နဲ့ကျွန်တော်နှလုံးသားထဲမှာပြင်ဆင်ဘုရားသခင်တင်ကိုမျောနေတာဖြစ်တယ်စိတ်ရှိပြီးသူတွေတင်အနာမှာရှိတော်သူမပြည့်စေရှိခြင်းလို့ဘုရားခင်တင်ကိုဆောင်နေတာဖြစ်တယ်တင်အနာမှာတွေ့တဲ့လူဘုရားခင်က accidentally တင်ကိုပို့ဆောင်ပေးတာမဟုတ်ဘူးအဲ့ဒါခလေးတရားကိုလာမအန်တီစီတော့လူပြောပြီးတော့မှအန်တီကအန်တီကလေးကတော့ဟာဆော့ပြရောက်လာတာပဲလို့အဲ့ဒါလို့မဖြစ်ပဲနဲ့အော်ဒါဒီကလေးလေးလာတယ်ဘယ်သူစီလို့လာလဲဘယ်သူပို့နေတာလဲစဉ်းစားတွေးပြီးတော့မှဘာလို့ချင်တာလဲဒါတော့အကြောင်းတစ်ခုခုရှိမယ်လို့အဲ့ဒီလိုတွေးနိုင်ပြီးတော့ဘုရားရှင်တော်ကြည့်ပေးပါစေတဲ့နဲ့စုံတွေးနေတဲ့လူတယောက်ဘုရားခင်ကအခြေအနေတက်စီကိုမပို့ဘူးတဲ့အထဲမှာရှိတဲ့ဘုရားမေတ္တာကိုမြင်စေချင်လို့တဲ့အနာမှာလာထားပေးတာဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာရှောင်းကြည့်သူတွေဘုရားမြတ်တာကိုခံစားပြီးတော့မှထောင်ရတဲ့ကျွန်တော်အာမခံချက်ရှိတော်သူအစဉ်တက်ရှိတော်သူတွေနိုးထပြီးတော့မှဟောပြောဖို့လောက်ဆုံးပြတာအချိန်တန်နေပြီဟာလေလုယာဟာလေလုယာဟာလေလုယာအဲ့ဒီအရာကိုကျွန်တော်လာပါဘုရားကြောင့်တွေ့ရအောင်လို့ခေါ်ဖို့ရတာစစ်မဟုတ်တော့ဘူးဒီထားပြီးတော့မှငါနာမဘယ်လိုရှိလဲဘုရားလက်တာကိုမသိကြလို့ဘယ်လိုရှိတာလဲဘုရားကဒီတရားမှာပြည့်စည်ခြင်းတို့မရောက်စေခြင်းတို့စောင့်နေတာငါကိုစောင့်နေတာလို့နိုးထားတဲ့သူဖြစ်ပေါ်ရောက်တဲ့ဘုရားတော်ကြီးပေးပါစေတန်ရှင်တော်ရဲ့တေဘောတော်ဆောင်ပါစေဟာလေလုယာဟာလေလုယာအတင်းတော်ထားခြင်းဒီကျွန်တော်မိတ္တဟာရဖွေးရမယ်တရားနဲ့တရားတွေ့ဆုံးမယ်ကျွန်တော်ဖေးမတယ်အဲ့တော့ထားတာမှန်တယ်ဒါပေမဲ့အဲ့ဒါလည်းမပြီးပဲနဲ့အဲ့ဒါပြီးသွားတဲ့အခါမှာကျွန်တော်တို့အတူတူကလှုပ်ဆောင်မှုကြံနေတာဖြစ်တယ်ဟာလေလုယာကျွန်တော်တို့ကလှုပ်ချင်နေတယ်ကျွန်တော်တို့ကတွားချင်နေပြီကျွန်တော်မိသားစုမှာခလေးလေးရောက်ရှိတဲ့အခါမှာဘုရားအန်တီဆာလည်းပြောပါတယ်မလွယ်တဲ့စကားပြောမယ်ဆိုလို့ရှိရင်ညီတော်မှုပဲရှိမှဖြစ်တဲ့ကျွန်တော်ပြောတော့ခလေးလေးရောက်ရှိတဲ့နေရာကိုပုံမှန်လွှဲတယ်နေရာကိုခွဲခွဲအဲ့ဒီအတွေ့အကြုံဘုရားတကယ်ကကျွန်တော်ကိုအတွေ့အကြုံကြုံခိုင်းတာရှိတယ်။ဒါဘုရားတကယ်
ပေးတဲ့အရာအဲ့ဒီအတွေ့အကြုံကိုရစေအဲ့ဒီအတွေ့အကြုံခံစားစေတခါတည်းမှာကျွန်တော်တွားပွဲအစင်တင်ဖြစ်နေပြီခလေးတယောက်ကနည်းနည်းဟောဖြစ်သွားလိုက်ခလေးတယောက်ကဟိုဘိုင်အောင်လို့ဟောဖြစ်သွားလိုက်9 မိနစ်10 မိနစ်သွားပြီအမတော့ဘယ်မှာကျွန်တော်အစင်တက်ရှိနေတယ်သူတို့တွေကိုစပ်သူတို့တွေကိုပြင်ဆင်သူတို့တွေကိုစပ်သူတို့တွေကိုပြင်ဆင်သူတို့တွေကိုစပ်သူတို့ပြင်ဆင်ဒါပေမဲ့အဲ့ဒီအသက်တာမိသားစုမှာအသက်လုံးဖြစ်ရမှာမဟုတ်အခုဆိုလို့ရှိရင်အငယ်နဲ့ရောက်ပဲလုပ်ပြရတော့နောက်နှစ်နှစ်သုံးနှစ်ဆိုလို့ရှိရင်သူတို့ဟာလည်းသူလုပ်ရတော့မှာဖြစ်အာမင်စံပြီးတော့မှနေရတဲ့ဘုတ်တက်လုံးဖြစ်ဖို့မဟုတ်ဘူးဒီကျွန်တော်ခရီးရာတက်တာထဲမှာကျွန်တော်အသေးတော့ကရှိမှသွားခြင်းနေပြီအသေးတော့တရားဟောဖို့ရအတွက်မယုံကြည်သေးတဲ့လူတွေပြည့်စည်ခြင်းတို့မရောက်ခင်မှာလောက်ခြင်းနေပြီအဲ့ဒါကိုကျွန်တော်တရားနဲ့တရားဟောဆောင်နေဟောလာပါအဲ့ဒါလည်းကျွန်တော်တို့ဘယ်မှာမတွားတော့ဘူးအဲ့ဒီလိုမဖြစ်ပြတဲ့ဘုရားခင်ဒီကနေ့အလင်းကိုရဖို့ဘုရားရှိခိုးခြင်းပေးပါစေဟာလေလုယာဟာလေလုယာခရကျွန်တော်ဘယ်နှခုနေမှာကျွန်တော်ပြောင်းလဲတယ်ဆိုတာကိုကျွန်တော်လက်ထောင်မှာကြည့်တဲ့အခါမှာကျွန်တော်ရဲ့အနှစ်တဝက်မှာကျွန်တော်အခုဖြစ်နေတဲ့အနှစ်ရဲ့နော်တဝက်လောက်မှာလွန်ခဲ့တဲ့10နှစ်15နှစ်မှာပြောင်းလဲတဲ့လူတွေကြီးပဲယုံကြည်သူတွေမှာဒီထဲမှာကျွန်တော်ယုံကြည်တယ်ဝိညာဉ်ပဲမရှိတော့ဘုရားခင်ကကျွန်တော်တို့ကိုတစ်ပြီးတစ်ကိုဆက်တုံးထဲကကျွန်တော်နောက်ထပ်တစ်ခုကျွန်တော်ဆက်ကြည့်တယ်အခန်းငယ်9တစ်ကိုဆက်တုံးအခန်းငယ်9ခါခွေလို့ပြောမလားကိုပါလေဖတ်ရအောင်နော်အားလုံးပဲဖတ်လိုက်ရအောင်တင်းတဲ့တော့မလောက်ပတ်စွာမကျင့်တတ်ကိုအကျိုးကိုမရှာတတ်ဒေါရအမြဲမထွက်တတ်အပြစ်ရှိသည်ဟုမထင်တတ်ဒါဘယ်သူလဲဘုရားခင်ကိုယ်တိုင်ပဲဖြစ်တယ်နော်မေတ္တာတွေလို့ပြောတဲ့အခါမှာမေတ္တာကဘယ်သူလဲဘုရားခင်ကိုယ်တိုင်ဖြစ်တယ်အရှင်သခင်ကိုယ်တိုင်ဖြစ်တယ်အဲကြောင့်ဘုရားသခင်ဒီကိုအကျိုးကိုမရှာဘူးအဲ့ဒါကျွန်တော်ဆွေးနွေးတယ်ပြီးတဲ့အခါမှာနောက်ဆုံးမှာ၃ချက်ကျွန်တော်သွားမယ်အပြစ်ရှိတယ်ဟုမထင်တတ်ကျွန်တော်ပြောမှာမဟုတ်နော်စေတနာမထူးသေးဘူးလို့ဆိုတာစေတနာစေမရှိဟုတ်ပြီကိုအကျိုးကိုမရှာတဲ့ဘုရားသခင်ဖြစ်တယ်ဟုတ်ပါတော့ကိုအကျိုးကိုမရှာတဲ့ဘုရားသခင်ဖြစ်တယ်ဘုရားသခင်ဒီအခါကိုနောက်ဆုံးထားလိုက်မယ်ဘုရားသခင်ကိုအကျိုးကိုမရှာဘူးဟုတ်ပြီကောင်းကင်ဘုံမှာကောင်းကင်တမန်တွေကသူ့ကို24နာရီချီးမွမ်းပြီးတော့မှနေတဲ့ဘုရားသခင်ဖြစ်တယ်ဒါပေမဲ့လေသူဟာမေတ္တာရှင်ဖြစ်တဲ့ကြောင့်ငါတဆုံတယောက်တော်သူကငါရဲ့မေတ္တာကိုပြချစ်တယ်ဆိုပြီးတော့မှလူကိုတမန်တွေကပါစင်တာဖြစ်တယ်သူမေတ္တာပြချစ်လို့ဖြစ်တယ်ဟာလေလုယာကောင်းကင်ဘုံမှာသူကိုချီးမွမ်းပြီးတော့မှသူနဲ့အပေါင်းအဖော်တွေကောင်းကင်သားတွေတမန်တော်တွေကောင်းကင်တမန်တွေရှိတယ်ဒါပေမဲ့ဘာဖြစ်လို့လူကိုတမန်တွေကဖန်ဆင်းတယ်လဲဆိုလို့ရှိရင်သူ့ရဲ့မေတ္တာကိုပြချင်လို့သူ့ရဲ့မေတ္တာကိုဝေမျှချင်လို့သူ့ရဲ့မေတ္တာကိုခံစားစေချင်လို့တင်တဲ့ကျွန်တော်ကိုဖန်ဆင်းတာဖြစ်တယ်ဟာလေလုယာအာမင်တကူကောင်းစံနဲ့ကိုအကျိုးကိုရှာတဲ့ဘုရားဖြစ်တယ်ဆိုလို့ရှိရင်ကောင်းကင်မှာပဲဇင်နဲ့နေဖို့ဖြစ်တယ်ဒါပေမဲ့တင်တဲ့ကျွန်တော်ကိုဖန်ဆင်းခြင်းလေကိုအကျိုးကိုမရှာသူ့ရဲ့မေတ္တာကိုတင်တဲ့ကျွန်တော်ခံစားဖို့ရအတွက်ကျွန်တော်ကိုဖန်ဆင်းတာဖြစ်တယ်ဟာလေလုယာဒီအရာကိုကျွန်တော်ရောသုံးဆက်ချကိုကျွန်တော်ကြည့်တဲ့အခါမှာကိုအကျိုးကိုမရှာသူဖန်ဆင်းတဲ့လူသားမေတ္တာကိုခံစားနေရင်နဲ့ပဲဘာဖြစ်သွားလဲအပြည့်ကြောက်သွားတယ်အာရနဲ့ဤဝဘုရားကမေတ္တာခံစားနာမခံစားဘူးလားဘယ်လောက်
တိခံစားပြီးဖျားတဲ့ခင်ရဲ့ကြီးရွယ်ချက်ကပါလဲဆိုတော့နေ့တိုင်းမိတ္တဟာရဖွဲ့ဖို့ရအတွက်ဖန်ဆင်းခြင်းခံရတဲ့လူသားတွေဖြစ်တယ်အာမင်နေ့တိုင်းတော့နေ့တိုင်းသူ့ရဲ့မေတ္တာကိုဝေမျှပြီးတော့မှမိတ္တဟာရဖွဲ့ပြီးသူ့ရဲ့အချစ်ကိုခံစားဖို့ရအတွက်အဲ့လိုမှဖန်ဆင်းခြင်းခံရတဲ့ကျွန်တော်နဲ့တဲ့နဲ့ကျွန်တော်ပြတယ်ဟာလေလုယာအာမင်ဘေးနားမှာရှိတဲ့လူပြောပါအောင်ဖခင်တခင်ကြီးတင့်ကိုနေ့တိုင်းတွေ့ချင်တာဖြစ်တယ်လို့အာမင်ဟာလေလုယာဟာလေလုယာတာဖန်ဆင်းစတာဖျားရဲ့ရည်ရွယ်ချက်ဖြစ်တယ်အာမင်အာမင်ဒါပေမဲ့အဲ့ဒီမိတ္တာကိုခံစားနေရင်လည်းကြဆင်းသွားတယ်ဟုတ်ပြီအဲ့ဒီနေရာမှာပြောချင်တယ်ဖခင်တခင်ကြီးမိမိရဲ့အကျိုးကိုပဲရှာတဲ့ဖခင်ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ကုမ္ပဏီမှာစက်ရုံတွေမှာပစ္စည်းတစ်ခုထုတ်တဲ့အခါမှာကျွန်တော် plastic စက်ရုံမှာလုပ်ဘူးလေစက်ထဲကနေပြီးတော့မှပစ္စည်းတစ်ခုထွက်လာလို့အခြေအနေမဟန်ရင်ဘာလုပ်လဲဆိုတော့ပြင်ကြိတ်ပလိုက်တယ်အစားထိုးလိုက်တယ်ဖျားတဲ့ခင်တဲ့နဲ့ကျွန်တော်အစားမထိုးရဖျားတဲ့ခင်ဖြစ်တယ်ဖျားရှင်ဓမ္မဘုံကြည်ပါစေဟာလေလုယာတဲ့နဲ့ကျွန်တော်အစားမထိုးဘူးတဲ့မပြောင်းလဲမချင်းတဲ့ဖျားတဲ့ခင်ရဲ့ပြစ်တာကိုမခံစားနားမလဲမချင်းတီးခံပြီးတော့မှကိုယ်အကျိုးကိုမရှာဘဲနဲ့စောင့်တဲ့ဖျားတဲ့ခင်ကိုဒီကနေ့တာပြီးရှာတဲ့ကိုဖျားရှင်ကောင်းချီးပေးပါစေအဲ့ဒီလောက်မိသားစုအဲ့လောက်တိတ်ခါပြီးစောင့်ပြီးတော့မှကျွန်တော်တို့နေ့ရက်စဉ်တိုင်းမှာမိသားခံစားစေခြင်းတို့ဖန်ဆင်းခြင်းခါတဲ့တဲ့ကျွန်တော်ဖခင်ရဲ့မြတ်မောက်တော်ထဲမှာတိုးဝင်ပြီးသူ့ရဲ့မိသားကိုအောက်ပြီးသူ့ရဲ့မျက်နှာကိုရှာလိုက်ပြရတာအဲ့လိုမှဒီကနေ့အကြောင်းတိုင်းဖျားရှင်ကောင်းချီးပေးပါစေအားလုံးခဏလောက်မတ်တရရအောင်ကျွန်တော်ဒီမှာဖြစ်မှာပဲ